ျွန်တော်တို့ပုံမှာတွဲခဲ့တဲ့နှစ်ပေါင်း20ကျော်အစိတ်မှာကိုကြီးကျွန်တော်တို့ပုံမှာအရင်ကောင်းနေတာချူတင်မန်နေဂျာဘွားမှာလာတော်တော်ကြားတယ်လေအဲတော့ဒါရိုက်တာမောင်ပီတာနဲ့ဂျာနဲ့ကတော့ဥပီတာနဲ့ကတွဲခဲ့ရဲခဲ့တာရှိတယ်တုတ်တန်တစ်ခု9ရက်အကျွတ်လုတ်ပွဲလုံးမယ်မကျွတ်မလို့တည်းရဲ့လူတွေအများဝတန်းဝင်အများတန်းဝင်ပြီးတော့တုတ်တန်မှာတရားထိုက်ပြီအဲကိုကြီးကတော့အားပြီးတယ်ဟိုကျောင်းတွေလည်းမကူနဲ့ကြိုက်တာပြောဦးစင်းတို့နေရာငငယ်လေးရပေါင်းလာတဲ့ခါကျတော့သူ့စိတ်တက်ကအရန်ကောင်တော့ဗုဒ္ဓဟုဆိုတော့တခါလေးစိတ်တူတာပဲရှိတယ်စိတ်တူပြီးပြီးတော့ဘာမှမဟုတ်တော့ပြန်စိတ်ကအကောင်းဦးစင်းကတော့လူဘွားတော့ရုပ်ရှင်ပေါင်းများစွာကားရိုက်ခဲ့တယ်ပေါ့နော်ကားပေါင်း200ကျော်ရိုက်ခဲ့တယ်ရိုက်ခဲ့တော့ကိုဝေလူကျော်နေကတော့ကားပေါင်း80လောက်ပေါ့ကိုဝေလူကျော်နေအခုတွေ့တာဆိုရင်နှစ်ပေါင်းအစိတ်ရှိသွားပြီအခုကိုဝေလူကျော်ကိုလည်းပြောပြီးမှဌာနပေါင်းဝေဖို့အတွက်ကိုပြောလိုက်တော့သူကလည်းပေါင်းရလို့လို့တာပဲညီလေးကလည်းဝေဖို့တဲ့မင်းကရှေ့သွားနေတယ်လို့လို့ပေါ့ငါလည်းချင်းကြရင်ဝေရှင်ပြေးမှာပေါ့တဲ့သူလည်းပြောတယ်အဘေစကားလည်းပြောတယ်ဦးစင်းအဲ့တော့ရိုးရှင်တော့ကမှာနှစ်ပေါင်း30ကျော်လောက်ရက်တည်ပြီးတော့ဖြတ်တန်းလာတဲ့အခါကျတော့ဟိုရိုးရှင်ကိုချစ်တယ်ငယ်တည်းကရိုးရှင်လုပ်ရတယ်22နှစ်သားကရိုးရှင်တော့ကစားရတာဦးစင်းစပြီးတော့ရိုးရှင်တော့ကလည်းစလုပ်တဲ့အချိန်မှာမှန်တိုးမီးတို့ကကဲပါပေါ့15ကျပ်ပဲရတယ်အဲ့လိုဘောနဲ့ရက်တည်ခဲ့တယ်နောက်တော့ဒါတာမောင်ပီတာဆိုတယ်လူဘွားတော့ဦးစင်းရဲ့ဟိုပေါ့ကိုကြီးလိုလေလူဘွားရောရုပ်ရှင်မှာဆရာပေါ့နော်။နောက်အကယ်ဒမီကိုရောင်းအောင်လည်းဦးစင်းရဲ့လက်ဦးဆရာပဲပေါ့နော်။အဲရုပ်ရှင်လောကမှာဆရာတော့ဒါတာဦးမျိုးမြောင်းလည်းဆရာပဲ။အဲ့တော့ဦးစင်းကအခုလိုဘုံကြီးဘန်ကဘောင်ဝတ်တယ်ဆိုတာကလောလောဆယ်တော့ပျော်စရာဝင်မယ်ပေါ့နော်။နောက်ချင်းချင်းချင်းကကြည့်ပြီးတော့ဦးစင်းဆက်ပြီးတော့တာနာတွေလောက်လို့ပေါ့မယ်။ကိုဝေးကသူကအကြီးကြီးလေးတိတ်မလို့ရှင်။သူကပကသနာတိတ်လေမလို့ဘူးလေ။အဲ့တော့ကိုဝေးကပြောတယ်ဦးစင်းရဲ့ခရီးရရှိပါတော့လောက်စေအကုန်လုံးတာဝန်ယူတယ်အကုန်လုပ်ပြီးတယ်ဟိုတက်နောက်ဆုံးကြရင် तू ကမြေခွက်တွေလှုပ်ဖို့ဦးစင်းကိုပြောထားပြီးသားအကြောင်းလဲလှုပ်နေရဲ့လှုပ်ပြီးသားအခုစလောလောဆယ်မှာဒီကျွေးမွေးကိစ္စတွေအားလုံးကတော့ဦးစင်းတို့ကဘိုင်းလောက်ကြတာလေအဲ့တော့ तू ကကျဲချင်းအကျဲချုပ်ကြီး तू ကမဟုတ်ရှင်ဘူးကျင်းရုံနဲ့ပြီးစင်တာတသာလေးပဲဆိုပြီးတော့ဦးစင်းတွေကဒီလိုပဲဟိုကျင်းကျင်းရုံနဲ့မလုပ်လိုက်တာပါအကြီးလည်းမဟုတ်ဘူးကကိုလူချမ်းဘွယ်လည်းလာရဲကိုနဲ့မိတ်ဆွေတွေလည်းအများကြီးလာကြတယ်လေအဲ့တော့ဦးစင်းကရုပ်ရှင်လောကမှာနှစ်ပေါင်း30နဲ့6နှစ်လောက်လုပ်ခဲ့တာပေါ့ရှူတင်မန်နေဂျာဘွားမှလာတော်တော်ကြာတယ်လေအဲ့တော့ဒါရိုက်တာမောင်ပီတာနဲ့ဆရာနဲ့ကတော့ဥပီတာနဲ့ကတွဲပဲရဲခဲ့တာရှိတယ်အဲ့တော့အခုလောလောဆယ်မှာတော့ဦးစင်းကဒီရုပ်ရှင်ဥစ္စာကိုမေ့ထားပြီးတော့တာနာဘောင်ကိုတရားထဲမှာပွားမြောက်မယ်ဆိုပြီးတော့ဝက်လိုက်တာပေါ့နော်ဦးစင်းကတော့ဒူရင်တမထပေါ့နော်တုတ်တန်ဘောင်ကြီးတုတ်တန်ကြီးတရားထိုင်မယ်တရားဟောမယ်အကျွတ်လုပ်ပွဲကြီးလုပ်မယ်မာမင်တော်တဲ့ကိုဟိုသွားမယ်ဆိုတော့ရောက်အောင်သွားပါမယ်လေမာမင်တော်ကိုသွားမယ်အခုလောလောဆယ်တော့အွန်လိုင်းရဲ့ရှစ်ဘက်ကစံကလေးနဲ့အဲ့မှာယောနိရှက်သက်ဒီမှာတုတ်တန်မှာတရားဟောဖို့ရှိတယ်ဘယ်ကောင်ကညကြောက်မယ်ပေါ့နော်အဲ့တုတ်တန်တရားဟောပြီးမှအကျွတ်လုပ်ပွဲလုပ်ပြီးမှဦးစင်းကမာမင်ကိုကြောက်တန်ဝေကတွေရတာကတော့ဦးစင်းကလေဟိုနေတိုင်းဖြစ်ပြန်ပြက်ပြန်လောက်ကြတာပေါ့နော်ဖြစ်ပြန်နေတာတွေတញ្ញိုင်းကိုခေါပုံးများသွားရောက်တာတွေပေါ့ဒီကိုဗစ်ကာလမှာလည်းတအားကြီးတွေ့ခဲ့တယ်ကိုရိုနာဝင်လုခဲ့တဲ့ခါကျတော့တည်ရင်တည်းကအများနဲ့နောက်မှာပါတယ်လေအသက်ကြီးရဲ့အရေးလည်းမပါဘူးငယ်ရည်လည်းမပါဘူးဟောဘောင်းဆိုတော့မကြံဘူးပေါ့နော်အသက်ကြီးတဲ့လူလည်းနေခြင်းရမှာနေရတယ်ငယ်လူလည်းနေခြင်းမှာနေရတယ်အဲ့တော့တည်ရင်တည်းကအများနဲ့နောက်မှာပါတဲ့ခါကျတော့ငယ်သေးလို့တရားမလုပ်ပါဘူးလို့နေရင်ကိုမရဘဲနေမှာလေအဲ့တော့ကိုလုံးမှာကိုရပါအတားကြီးအတုံးတော့နာထောတယ်မိမိသားနဲ့တပည့်မိမိသားနဲ့ဆေးရမိမိသားနဲ့အားကိုရတယ်မီးတူမှာအားကိုလို့မရဘူးလူရောကမှဆိုလည်းအများကြီးပဲလူတွေတွေ့ကြရတယ်။ဘယ်ရာဝတ်ဆုံးကမမြဲဘူးလေဖြစ်ပြီးပြက်မှာဖြစ်ပြန်ပြက်ပြန်လောကလာ။နောက်တစ်ခုကဦးစင်းကိုပြောချင်တာကလေအမှန်တန်မှဖြစ်ပါတဲ့တငယ်ချင်းမိတ်ဆွေတွေလည်းတနေ့ကျရင်ခွဲခွာတာချီချင်းတရားမုန်းချင်းဆိုတာအဓိကမထားတော့ပါနဲ့။တန်တရားခီးကိုကိုတူတော်လာတဲ့ဘွားလေးမှာတန်တရားခီးရရှင်ရရတယ်လူဘွားတူတော်နေအဲ့အတွက်ဖះအားတာရဏနဲ့တွေ့တဲ့အချိန်မှာမြတ်စွာဘုရားရဲ့တရားတော်တွေကိုလေ့လာပြီးတော့ကျင့်ကြံအားထုတ်မယ်ဆိုရင်ကိုတို့အတွက်နောက်တန်တရားပါမယ်လို့ကိုလို့ရမှာဒီဥစဉ်တော့အဲအကြောင်းဥစဉ်ကအကြောင်းနေလည်းမထိုင်ဘူးဆိုင်ထဲကိုလည်းမသွားဘူးဆိုင်ထဲတင်ခဲ့ပြီးတော့ဥစဉ်အကြောင်းတက်အကြောင်းဆိုင်မှာပေါ်လည်းနေခဲ့ပြီးအဲ့တော့ငင်းကလေးတွေဒီလို့ရဲ့မြတ်စွာဘုရားရဲ့တားတော်ပင်နဲ့နေခဲ့တာလည်းကြားခဲ့တယ်လေအခုဒီချိန်ပြန်ဝတ်တဲ့ခါကျတော့ဥစဉ်ကအရင်ဘဝတည်းပို့ပြီးအောင်က
ကြည်နူးသေးတယ်အခုကအတက်ကအပြင်းနဲ့ရလာပြီနိအဲ့တော့အတက်ရလာတဲ့ခါကျတော့တေခြင်းတရားကိုအများတန်းရှုမှတ်ထားပြီးတော့ဦးဇင်ကဘုရားတရားလုံးမြဲဟိုလှူထားတဲ့မြေခွက်ရှိတယ်အခုရှင်လှူထားတာရှိတယ်ဘာလုံးလဲဆိုရင်ဦးဇင်ကတရားရိပ်သာစောင့်မြဲတရားထိုင်နေချိန်မှာတော်ရဲပြန်မြဲဝါတွင်းကိုကြောင်းကိုပြန်လာမြဲအဲ့လိုနေပဲဦးဇင်ကစောင့်မြဲရပြီးဟိုတောထပ်ဖို့စီစဉ်လိုက်တာဟိုလောလောဆယ်တော့တုတ်တံပေါင်းဘယ်လောက်ကြာမယ်တော့မသိဘူးနော်တုတ်တန်တခုခုနှစ်ရက်အကျွတ်လွတ်ပွဲလုပ်မယ်မကျွတ်မလွတ်တည်းရဲ့လူတွေအများဝတန်းဝင်အများတန်းဝင်ပြီးတော့တုတ်တန်မှာတရားထိုက်ဘူးဥစဉ်ပြည့်ပဲမယ်ဟိုမကျွတ်မလွတ်တဲ့ပုံပေါ်ကြီးအားလုံးဟာဒူရီကမမြင်နိုင်ကြဘူးဥစဉ်တို့ဆိုတော့ဒီတချို့ဆိုရင်ပတိစိတ်တာဆာဒီရမ်းစိတ်လို့မရပတိတဲ့ပတိလက်ရမ်းပြီးစိတ်လို့ဟိုဘာဖြစ်လို့ရှိရင်တော့ပတိလက်ရမ်းပြီးစိတ်လို့ရှိရင်နာနာဘဝဝိညာဉ်ပေါ်မမြင်နိုင်တာလေးကြီးထိတားနာတချို့ဆိုတက်ပြင်းလေးမှာကတ်နေရနေရမရှိဘူးလူတယောက်ကအသက်တက်ထွက်တော့မယ်ဆိုလို့ရှိရင်ကိုယ့်ဘက်မှာအတွေ့အတာမရှိရင်ဒီဘက်ကအသက်ကိုမထွက်ဘူးဝေကျွေးရှိရင်အသက်ငင်းနေတာအဲ့မှာကိုပြန်ခဲ့တဲ့လူကဒီဝေကျွေးပပြောင်ဖရာတရားသာဖရာသာရွတ်ပြီးတော့ဖတ်ပြီးတော့ဟိုဖွင့်ပြထားတာနောက်တစ်ခုကဦးဇင်းပြောပြတာဒီဘိုးကောင်လေးရှိဘူးဘိုးလောက်ကောင်လေးရှိတယ်ဘိုးဘက်အခုကိုကူးတော့မယ်ဆိုရင်အဲ့ဒီဘက်ကအတွေ့တာကိုဘိုးဘက်မှာအတွေ့တာမရှိဘူးဆိုဒီဘက်ကချက်တော့မဖြတ်ဘူးဘိုးဘက်ကိုနေရရှိမှဒီဘက်ကချက်တော့ဖြုတ်ပါအဲ့တော့မကျွတ်မလွတ်တဲ့ပုံကိုယ်လေးကညောင်းများစွာရှိတယ်အဲ့တော့တချို့ကမကျွတ်မလွတ်တဲ့ဆိုတော့ဘာကြောင့်မကျွတ်လဲဆိုရင်အဆွဲပေါ့အတ္တအဆွဲကြောင့်မကျွတ်တာညာတယ်အဲ့တော့သူကတစေတည်းရဲ့ဆိုတာတကယ်ကိုမှမရှိဘူးသုတ်တန်ကောင်းနတ်ကနေမှနဲ့ညမှတည်းမဖဲပါလို့ရှိအဲ့ဒါတဲ့ငုံမှာထိုင်နေတယ်သက်ကပြီးမှဦးစင်းတို့တရားဟောတော့မရှိအဲဒီသက်အတွင်းထဲမှာလူတွေနေရတာအပြင်မှာသူတို့နေရတယ်အဲ့လိုဟောတဲ့ခါမှာတချို့ဆိုရင်မကြွတဲ့ခါကျတော့ပူပြီးပြောတာရှိတယ်တချို့ကျတော့မပြောနိုင်အများကြီးပဲအများကြီးပဲအဲ့တော့မမြင်နဲ့မြင်ရမမြင်ရအရာအများကြီးရှိတယ်ဦးစင်းတို့ဒီလိုလုပ်ပြီးဆိုရက်သွားပြီးဆိုရက်ကဖရာတရားယေနာ၃ပါးကိုဥထိပ်ပန်းပြီးသွားအောင်စီးဖောက်သွားရင်ယူသွားလို့ရတယ်ဒါကခလေးစားလို့လုပ်လို့မရဘူးအဲ့တော့စီးတစ်ခုပြတ်သွားမှကြောက်တယ်ဦးဇင်းကကရွာပေါင်းအရင်တော့ကတော့ညမထိုင်ခဲ့တယ်ပေါ့နော်အခုကတော့အွန်လိုင်းရဲ့ရှေ့ဘက်ကစံကလေးရွာနဲ့တန့်စဲပါအဲ့နေရာမှာတုတ်တံကတရားအထုတ်မယ်ဒီအကျွတ်လွတ်ပွဲလုပ်မယ်ဦးဇင်းကိုဖိတ်ထားပြီလားဦးဇင်းဝတ်တော်မယ်ဆိုပြီးကြားခဲ့တယ်သူဖိတ်ထားပြီလားအဲ့တော့မကျွတ်ဦးဇင်းဟိုတော့လုပ်ခဲ့တာ15နှစ်လောက်ရှိပြီအခုထပ်ပြီးတော့မယ်မကျွတ်လို့တရားလို့လေအဲ့ရပြီးမှဦးဇင်းကမဟာမြင်တို့ကိုကြွမှာမိသားစုကဦးဇင်းကလောလောဆယ်တော့မောင်မောင်ဘူးချင်းမရှိမောင်မောင်ဘူးချင်း16ယောက်ရှိတယ်ဦးဇင်းကအငယ်ဆုံးအဲ့တော့အမ17ယောက်ရှိတယ်ညီကို9ယောက်ရှိတယ်ဦးဇင်းကအနုကညာတော့ခိုင်မှာရုပ်ရှင်ထဲမှာဦးဇင်းတယောက်ပဲရှိတယ်ဒါပေမဲ့ဟိုရွာမှာတော့အင်းကြီးတွေမှာအင်းမင်းကြီးမျိုးရှိတယ်တက်တည်တယ်ကြီးကုန်ဦးဇင်းကအနုကညာတော့12နှစ်သားရောက်တယ်ဆိုတော့ဒီရုပ်ရှင်လောကနဲ့ပဲဦးဇင်းကနေပြည်တော်ပဲကြီးခဲ့တာနေမှာမွေးတယ်ရန်ကုန်မှာကြီးတယ်ဒီအကြောင်းဆိုတဲ့ဦးဇင်းဆက်ပြီးတော့ဘုန်းကြီးဝိရရှင်မှာဒီအကြောင်းပါပဲတတိယသုံးတာလေဟုတ်ပဲအကြောင်းပါဓမ္မသူက5အကြောင်းရှိတယ်ဒီမှာအဲဦးဇင်းနေခဲ့တဲ့အကြောင်းနေပေါ့နော်ဇာတော်ရည်ရတော့ပြန်လုံးသွားပြီအဲ့တော့ဦးဇင်းကအကြောင်းလဲမထိုင်ဘူးယာသက်ပံလည်းလို့မပြောသေးဘူးအခုတော့လည်းမပြောတော့ဝတ်မယ်ဝတ်ပြီးတာနဲ့ဦးဇင်းကအခုဒီညပဲတော့ထွက်မှာကိုသွားမယ့်နေရာပေါ့နော်ဘယ်နေရာဆိုတော့အတိအကျပြောမပြောသေးဘူးဘာကြောင့်မပြောလဲဆိုတော့ဦးစင်းမှာတခါတခါမှပြောတယ်တရားထိုင်မယ်ဆိုတော့ကတုတ်တံမှာတုတ်တံတစ်ခုကိုခဏရက်တရားထိုင်ပြီးမှကြွမှာဒါမဲ့မာမြန်လေးကြောင်းတော့မှာလေကိုဝင်းနဲ့ကအဲ့ဒီကိုဝင်းနဲ့ကျွန်တော်နဲ့ကဦးစင်းနဲ့ကလေဝတ်မယ်လို့ပြောရတဲ့ကအိမ်ရှိမှညီကိုနဲ့ဖက်ပြီးတော့ဖက်ညီကိုနဲ့ဖက်ပြီးနန်းကြတယ်ပေါ့နော်အားတဲ့ညီလေးတဲ့ညီကောင်းတယ်လို့လုပ်တာပဲတဲ့အားပေးတယ်ညီလေးကြိုက်တာလုပ်တယ်ငါလေတဲ့တန်းနေလေးတန်းဝင်ပြိုင်နေပွင့်မယ်တဲ့သူကတော့ပြောပြီးသားအားပေးတယ်အဲကိုရောင်းအောင်လည်းဖိတ်တယ်ဆရာသမားဆိုတော့သူကမအားဘူးတဲ့ချူတင်ရှိနေတူတဲ့အဲတော့ဦးစင်းကလူလောကမှာတော့သူကိုရဲ့ဆရာသမားကြီးဆိုတော့ဦးစင်းဖိတ်တယ်လေလိုက်တာမောင်ပြရဆိုတော့လည်းသူဖိတ်တော့သူလည်းတိတ်ပြီးတော့စီချုပ်ပြီးလို့ရှိတယ်တိတ်မဟုတ်ဖြစ်ဘူးအဲတော့ကိုဝေလူကလည်းအခုလာပဲဆိုပြီးတော့နန်းတော်ကဖြစ်နေတော့ခဏရေးပေါ်နဲ့တွားရင်တော့ကြောက်လာပါလိမ့်မယ်ကိုဝေကကျွန်တော်တို့ရုပ်ရှင်လောကမှာမကြောက်တဲ့ခံနေနဲ့မင်းသားတယောက်ပဲလေဘေးလူဆိုတော့ဟိုအဆိုးကောင်းလို့တော့ကောင်းတဲ့လူကတော့ကောင်းတယ်လို့ပြောပါလေမကောင်းတာမြင်တဲ့လူမကောင်းတာပြောကြမှာကျွန်တော်တို့ဘုံမှာတွဲခဲ့တဲ့နှစ်ပေါင်း20ကျော်အစိတ်မှာ
ိုကြီးကျွန်တော်တို့ဘောမှာအရန်ကောင်းတယ်ကိုကြီးကျွန်တော်ဘောမများကောင်းအများကမင်းအများကြီးကောင်းတယ်ဘာကြောင့်ကောင်းလဲဆိုတော့ကျွန်တော်ဒုက္ခဒုက္ခတွေရင်ဆိုင်ခဲ့ရတာကျွန်တော်ဒုက္ခဒုက္ခရင်ဆိုင်ကိုဝိလူတိကိုဝိလူတိတော့မယ်ကျွန်တော်ကဒုက္ခတွေကိုခံစားရလို့ဒီလိုတဏ္ဍဘုံကိုရောက်တာမဟုတ်ဘူးကျွန်တော်ကအစိုးရကြီးတွေကလောက်ဖို့ဆုံးဖြတ်ချပြီတာဦးဇင်းအဲကိုဝိကတော့အားပေးတယ်ဟိုကြောင်းတွေလည်းမကူနဲ့ကြိုက်တာပြောဘုံဘုံဝက်ပြီးသွားရင်ကြိုက်တာပြောလှုပ်ပြီးမယ်သူအမခံတယ်အဲ့တော့ဟိုစေတနာတော့ကိုကလူကအကောင်ဆုံးပရိဒါမင်းသားလေးဖြစ်တယ်ဗျာနာမည်ကြီးမင်းသားဆိုတော့ဦးစင်းတို့နေရာငငယ်လေးကပေါင်းလာတဲ့ခါကျတော့သူ့စိတ်တက်ကအရန်ကောင်သူဗုဒ္ဓဟုဆိုတော့တခါလေးစိတ်တူတာပဲရှိတယ်စိတ်တူပြီးပြီးသူကဘာမှမဟုတ်တော့ပြီးရင်စိတ်ကအကောင်းသူ့ရဲ့အကျင့်အဲ့လိုသူကလူတွေကမသိရလို့သူ order ဆိုရင်ဟိုတချို့ကစိတ်ဒါအကောင်းကောင်းနေလို့ပြောတော့ဦးစင်းကိုကြတော့သူနဲ့ကပေါင်းလာခဲ့တာနှစ်ပေါင်းအစိတ်သုံးအစိတ်နောက်ဆိုတော့ကြတော့ကိုဝေလူကဗုဒ္ဓဟုဆိုတော့စေယူပေါက်တခါအော်တယ်ပြောတယ်ဒါမဲ့ तू ကအရန်ကောင်းတယ်စိတ်သာတော့အရန်ပြေးပါတယ်